ဆလပြီးတော့ပြည်သူတွေနောက်ထပ်တစ်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာဒါတစ်ခုရှိပါသေးတယ်ဒါကတော့ဒီမနေ့တော့ငငနော်သမရယုံကနေပြီးတော့ညွှန်ကြားချက်ထုတ်ပြန်နေဟာပါဒါတော့အာဇာနည်နေ့ဆိုင်နေဟာပေါ့နော်ဒီ69မြောက်အာဇာနည်နေ့မှာဆိုလို့ရှိရင်ဒီနိုင်ငံတော်အလံဘူပေါ့နော်တိုင်တိုးဝဲလွှင့်ထူဘူးနဲ့ဒီအော်ဆွဲဘူအတွက်ကိုမနေ့တော့နိုင်ငံတော်သမရယုံကနေပြီးတော့ညွှန်ကြားချက်ထုတ
ာဆုံးခဲ့တဲ့နာနဲ့10နာရီနဲ့38မိနစ်အချိန်မှာဆိုလို့ရှိရင်မြမအတန်နဲ့ရုံမြင့်တန်ကြားကနေပြီးတော့အော်ဒါအချက်ပေးဆွဲဖို့အတွက်ကိုလည်းပဲဒါညွှန်ကြားပေးထားဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ်ဟုတ်ပါတယ်ဒါတွေပြင်ဆိုရင်လည်းအဲ့ဒီအချိန်အပြင်ပါပါနော်သွားလာနေကြတဲ့မော်တော်ရှင်တွေအားလုံးအနေနဲ့ကလည်းခိတခဏရက်ပြီးတော့ဟွန်တေးစေဖို့အတွက်ကိုဒီတက်ဆိုင်ရာအောက်ခြေအဖွဲအစည်းတွေကိုညွှန်ကြားနိုင်ဖို့အတွက်နိုင်ငံတော်သမ္မတရုံးကနေလည်းအစိုးရရုံးဌာနတွေအားလုံးကိုညွှန်ကြားထားတယ်လို့သိရပါတယ်ဟုတ်ကဲ့ပါဒါကတော့ဒီအာဇာနည်နေ့မှာဆိုလို့ရှိရင်ပေါ့နော်ဒီနိုင်ငံတော်အလံထားကိုဆိုလို့ရှိရင်ဝန်ထမ်းချင်းအထိမ်းမဲ့အနေနဲ့တိုင်တဝဲလွှင့်ထူဖို့နဲ့ဒီအော်ဆွဲတဲ့အချိန်10နာရီနဲ့38မိနစ်ပေါ့နော်ဗိုလ်ချုပ်နဲ့တကွာအာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးခဲ့တဲ့နည်းနည်း10နာရီနဲ့38မိနစ်အချိန်မှာဆိုလို့ရှိရင်ကားတွေအကုန်လုံးပေါ့နော်လမ်းပေါ်မှာသွားလာနေတဲ့ကားတွေအကုန်လုံးရက်ပြီးတော့ဒါဟွန်းလေးတီးကြဖို့အတွက်ကိုသမရာယုံကနေပြီးတော့ဒါညွှန်ကြားချက်ပေါ့နော်ဒါကိုဆိုလို့ရှိရင်တရားဝင်စာထုတ်ပြန်ပြီးတော့ထုတ်ပြန်ခဲ့တာပေါ့ဟုတ်ပါနောက်တစ်ခုဆိုလို့ရှိရင်ဒီမနေ့တုန်းကဒီပေါ့နော်ထုတ်ပြန်ထားတဲ့ထဲတွေမှာဆိုလို့ရှိရင်ဒီလိုမျိုးဒီတိုင်တဝဲပေါ့နော်ဒီဝန်ထမ်းချင်းအထိမ်းမဲ့နေတဲ့အလံတွေကိုတိုင်တဝဲလွှင့်ထူဖို့တွေဒီကားတွေဟွန်းတီးဖို့ပေါ့နော်အော်ဆွဲဖို့တွေဒါတွေကိုထုတ်ပြန်ခဲ့သလိုနောက်တစ်ခုဆိုလို့ရှိရင်ဒီအာဇာနည်နေ့နဲ့ပတ်သက်ပြီးအာဇာနည်ခန္ဓာတွေပေါ့နော်အာဇာနည်နေ့ခန္ဓာကိုကျင်းပခဲ့တဲ့အာဇာနည်ပိတ်မယ်အာဇာနည်ပိတ်မှာဆိုလို့ရှိရင်လည်းပဲရင်လန်းချောင်းပိတ်ဆို့မှုတွေဒါတွေကိုလည်းပဲဒါထုတ်ပြန်ထားတယ်ပေါ့ဒီမှာဆိုလို့ရှိရင်ဒီအာဇာနည်နေ့ခန္ဓာကိုဆိုလို့ရှိရင်ရန်ကုန်မြို့အာဇာနည်ပိတ်မယ်မှာဆိုရင်ဒီဇွန်လ19ရက်နေ့နာနဲ့8နာရီမှာစတင်ကျင်းပမှာဖြစ်တဲ့အတွက်နာနဲ့8ဇွန်လ18ရက်နေ့ပေါ့နော်ညနေ6နာရီကနေပြီးတော့19ရက်နေ့ညနေ6နာရီအထိဦးစာရလန်းနဲ့အနောက်ရွှေကုန်းတိုင်းလမ်းစုံရကနေအနောက်ရွှေကုန်းတိုင်းလမ်းအတိုင်းလင်းလန်းနဲ့စုံရအထိနောက်ခုဆိုရင်အနောက်ရွှေကုန်းတိုင်းလမ်းကနေပြီးတော့အာဇာနည်လမ်းအတိုင်းရွှေတဂုံဖျားအရှိဝဲမုတ်ကနေဆောင်းတန်းအထိရဲ့အနောက်ရွှေကုန်းတိုင်းလမ်းကနေပြီးတော့အာဇာနည်ဘိမှန်ကိုတက်ရောက်ရအုတ်လီကားလမ်းနေနဲ့ကြောက်စဲဓမာယုံလမ်းဖေးကြားတွေဒီလမ်းတွေကိုဆိုလို့ရှိရင်ခုနကပြောခဲ့တဲ့အချိန်မှာပေါ့နော်ဒီဖြတ်တန်းသွားလာမှုဒါကိုယာယီပိတ်ဆို့ထားမယ်ဆိုပြီးတော့လည်းပဲသိရပါတယ်ဒီအာဇာနည်နေ့မှာဆိုလို့ရှိရင်ဒီအများပြည်သူတွေဒါဗိုလ်ချုပ်ကိုပေါ့နော်အာဇာနည်ပိမံမှာဗိုလ်ချုပ်နဲ့တကွာအာဇာနည်ခေါင်းဆောင်ကြီးတွေကိုလောက်ကာရဝပြုမဲ့အများပြည်သူတွေအတွက်ကိုဆိုရင်တော့ကာရဝပြုမှုတွေကိုဆိုရင်တော့ဒီမွန်းတဲ့12နာရီကနေပြီးတော့ညနေ9နာရီထိပေါ့နော်ဒါအာဇာနည်ပိမံကိုအများပြည်သူတွေကာရဝပြုနိုင်ဖို့အတွက်ကိုလည်းပဲဒါစီစဉ်ထားတယ်ဆိုပြီးတော့လည်းပဲသိရတယ်ဒါမဲ့တခုရှိတာကဒီမှာဆိုလို့ရှိရင်တော့လုံချိုကြီးနဲ့ပတ်သက်ပြီးတော့ဒါစစ်စစ်မှဖြစ်တဲ့တဲ့ကြောင့်မို့လို့အကုန်လုံးပေါ့နော်ဒါပူပေါင်းပေါင်းရဖို့အတွက်ကိုလည်းပဲမနေ့တော့ထုတ်ပြန်ထားတယ်ဆိုပြီးသိရပါတယ်ခင်ဗျဟုတ်ကဲ့ပါ